မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တင်ဘာလ25ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနှားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းနံဖက်ကမှာရှိတဲ့စစ်ကောင်စီစခန်းဟောင်းနေရာနာမှာအရက်သားတယောက်မိုင်းနှင်းမိပြီးတော့ခြေထောက်ပြတ်သွားပါတယ်။ရှမ်းပြည်နယ်မတူပီမြို့နယ်မှာစစ်ကောင်စီဗျူဟာကစစ်သားနှစ်ယောက်ဟာ CDM မတူပီတပ်ရင်းနှင်းမှာလက်နက်ချခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့တင်းမာမှုတွေရှိနေတဲ့ကချင်ဘက်မှာတိုက်ပွဲအခြေအနေတွေနဲ့မြေပြင်အခြေအနေတွေကဘယ်လိုရှိနေပါသလဲ။အာနာသိန်းချိန်ကစပြီးအခုနှစ်စက်တင်ဘာလအထိခရနီပြည်နယ်ထဲမှာအရက်သားပြည်သူသိဆုံးမှု450ကျော်ရှိနေပြီဖြစ်တဲ့အကြောင်းသတင်းပေးပို့ချက်နဲ့ပြည်ပရောက်မြန်မာတွေကိုဝင်ငွေရဲ့ဆယ်ရာခိုင်နှုန်းဝင်ငွေကွန်ကောက်ခံသွားမယ်လို့စစ်ကောင်စီကကြေညာလိုက်တဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရှမ်းပြည်ကိုခိုင်မြို့နယ်နံဖက်ကစစ်ကောင်စီတပ်စခန်းဟောင်းကုန်းအနီးမှာအမျိုးသားတအုပ်မိုင်းနှိမ့်ပြီးခြေထောက်တစ်ဖက်ဆုံးရှုံးသွားပါတယ်။မနေ့ကနေ့လယ်တနာဝင်းကျင်ခန့်တုံးကနံဖက်ကရက်ကွက်နှစ်မှာရှိတဲ့စစ်တပ်45စခန်းဟောင်းကုန်းညောင်ပင်ကုန်းအနီးမှာအသက်42နှစ်အရွယ်အမျိုးသားတအုပ်ထင်းသွားခွေတဲ့အချိန်မိုင်းနှိမ့်ပြီးခြေထောက်တစ်ဖက်ဆုံးရှုံးခဲ့ရတယ်လို့ဒေသခံတို့ကရှမ်းတန်းတော်ဆင့်ကိုပြောပါတယ်။ဒါကြောင့်ပြည်သူတွေအနေနဲ့တပ်စခန်းအနီးဘက်ကိုသွားရောက်ပြီးထင်းရှာဖွေတာတွေမလုပ်ကြတယ်လို့တပ်စခန်းကတပ်ဆိုင်ရာတာဝန်ရှိသူတွေဘက်ကလည်းမြေမြုပ်မိုင်းအန္တရာယ်ကိုထင်ရှားတဲ့အမှတ်သားထားတဲ့လို့ဒေသခံတွေကပြောပါတယ်။ရှင်းပြည်နယ်တောင်ပိုင်းမတူပီမြို့နယ်အခြေဆိုင်စစ်ကောင်စီတပ်ဗျူဟာတွေကစစ်သားနှစ်ယောက်ဟာပြီးခဲ့တဲ့စက်တင်ဘာလ18ရက်နေ့မှာ CDF မတူပီတပ်ရင်းနှင်းစီမှာလာရောက်ပြီးတော့အလင်းဝင်ခဲ့ပါတယ်။တပ်သားနှစ်ယောက်ဟာလက်ပစ်ဗုံးနှလုံး MG စံ122တောင်းတို့နဲ့အတူအလင်းဝင်ရောက်လာတာဖြစ်ပြီးတော့သူတို့ကိုလူမြောက်နယ်မြေကိုပို့ဖို့စီစဉ်ထားတယ်လို့ CDF မတူပီတပ်ရင်းနှင်းကစက်တင်ဘာလ24ရက်နေ့မှာထုတ်ပြန်ပါတယ်။မြန်မာနိုင်ငံတောင်ဝမ်းလုံးမှာရှိတဲ့ကျင်းထောင်တီးတီးမှာထောင်ဝန်စာပစ္စည်းပို့ဖို့အတွက်ကန့်တလိုက်တာကြောင့်အကျဉ်းသားတွေစားတောက်ရေးရာခက်ခဲမှာကြုံတွေ့နေရပါတယ်။အကျဉ်းကြခံနေသူတွေကိုဘေးပို့မဲ့အစားအသောက်တွေလျှော့ချကန့်တလိုက်တာဖြစ်ပြီးအနေအကျဉ်းသားရရှိတာကြောင့်အကျဉ်းသားတွေခက်ခဲနေတာလို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် Political Prisoner Network မြန်မာကဦးဆောင်ကော်မတီဝင်ဦးတိုက်ထွန်းဦးကမြစ်ကျင်းနာသတင်းချန်နယ်ကိုပြောပါတယ်အကျဉ်းဦးစီးဌာနညွှန်ကြားရေးမှူးချုပ်အဖြစ်စစ်ပိုချုပ်ဟောင်းမျိုးစွေကိုစစ်ကောင်စီကနေခန့်အားလိုက်ပြီးတဲ့နောက်အကျဉ်းထောင်တွေမှာနိုင်ငံရေးအကျဉ်းသားတွေအပေါ်ဖိနှိပ်ခံရမှုတိတိကျကျများပြားလာနေတယ်လို့လည်းနိုင်ငံရေးအကျဉ်းသားတွေကိုထောင်ဝန်စာပေးပို့ကူညီနေတူတူကပြောပါတယ်ကချင်ပြည်နယ်ဖက်ကတ်မြို့ဆိုင်းတောင်မှာစစ်ကောင်စီတပ်ရဲ့စစ်ဘက်ရေးရာလုံခြုံရေးဆိုင်ရာဖရုံကိုဒီကနေ့မနက်၄နာရီကျော်လောက်မှာကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KPDF တို့ကတွားရောက်တိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။စစ်ကောင်စီရဲ့ဆိုင်ရာဖရုံနဲ့ရဲစခန်းကို KIA နဲ့ KPDF အဖွဲ့တွေနှစ်ဖွဲ့ခွဲပြီးတော့တွားရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဖက်ကတ်ဒေသခံအမျိုးသားတယောက်ကပြောပါတယ်။မွန်လဲနဲ့ကင်ရမညာတပ်ဖွဲ့ရဲ့ကောင်းဆောင်နိုင်ချမ်းဟာစက်တင်ဘာ24ရက်နေ့နဲ့9နိုင်ခန့်တုန်းကတနပ်ပြစ်တက်ခံရပြီးတေဆုံးသွားတယ်လို့ဒီကခဏကပြောပါတယ်။နိုင်ချမ်းဟာရေဖြူမြုပ်နဲ့အလဲစခန်းကြီးပါကနေမရော့ချမ်းရွာတစ်ကြီးရွာဘက်ကိုဆိုင်ကယ်နဲ့ပြန်လာစဉ်အမိမတိဆိုင်ကယ်တမားတွေကလှုပ်ကြံခဲ့တာပါ။ရုပ်လောင်းကိုရွာတစ်ရွာတင်းချိုင်းကုန်းမှာပဲမြုပ်နှံခဲ့တယ်လို့လည်းဒီကခဏတို့ကပြောပါတယ်။နိုင်ချမ်းတေဆုံးမှုနဲ့ပတ်သက်ပြီးပေဖွဲ့စည်းကလှုပ်ဆောင်ခဲ့တယ်လဲဆိုတာကိုတန်လွင်တိုင်းအနေနဲ့ဆက်လက်စံနေဆဲဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခု
ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။စစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့အကြားစစ်ရေးတင်းမာမှုတွေဆက်လက်ရှိနေပြီးစစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးဝင်ရောက်လာမှုတွေကြောင့်လည်းတိုက်ပွဲတွေဆက်လက်ပြင်းထန်လာနိုင်တယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KIO ကပြောပါတယ်။မြေပြင်ကအခြေအနေတွေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ်။ကချင်ပြည်နယ်ဖားကဲမြို့စိုင်းတောင်ရပ်ကွက်မှာစက်တင်ဘာလ25ရက်နေ့ဒီနေ့မနေ့ပိုင်း6နာရီအချိန်လောက်မှာစစ်ကောက်စီတပ်ရဲ့ဆာရဖယုံနဲ့ yes ခန်းတွေကို KIA တပ်ရင်း6နဲ့ KPDF ပူးပေါင်းတပ်တွေကတိုက်ခိုက်ခဲ့တယ်လို့စိုင်းတောင်ဒေသခံတရေအရင်မြစ်ကပြောပါရယ်ကချင်ပြည်နယ်မှာတော့မြစ်ကြီးနားပမော်လမ်းတစ်လျှောက်နဲ့ဖားကဲမြို့နယ်အထွေဘက်မှာစစ်တပ်နဲ့ KIA တပ်တို့ကြားတိုက်ပွဲတွေဖြစ်ပြီးစစ်ရေးတင်းမာနေတာလအနည်းငယ်ကြာလာပြီဖြစ်ပါရယ်ကချင်ပြည်နယ်ထက်ကစစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးဝင်ရောက်လာတဲ့အခြေအနေနဲ့ပတ်သက်ပြီးကချင်လွတ်လပ်ရေးအဖွဲ့ KIO တည်င်းနဲ့ပြန်ချာရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကအခုလိုပြောပါရယ်စစ်ကောင်စီဘက်ကလည်းစစ်ကြောင်းထိုးလာတာကတော့ကျော်တို့ဒီလဲစားပတ်ဝန်းကျင်ပေါ့ဒီနမ်ဆာညာနာမကတော့ပမော်ဘက်ကလည်းထိုးလာတဲ့စစ်ကြောင်းအဖွဲ့တွေကတော့ဒီလာလာလေလောပေါ့စစ်ကမရလာမသေးဘူးတရားကြော်လောက်ကတော့အဲ့ဒီခရယာတောင်တို့နော်ဘုံရဲတောင်တို့ဘက်ကိုသူတို့ရောက်သွားပြီအခွက်တရားတော့တရားနဲ့ကြော်ပစ်တယ်မရှိနောက်ဘက်ကလည်းကတော့စစ်ကြောင်းတွေမရှိဘူးသူတို့ကဟိုတပတ်ပြန်တို့ဘာလို့သူတို့ခန့်တဲ့ဘူးနေရာမှာပဲသူတို့ရောက်နေတာကျွန်တော်ဒီနမ်ဆာညာတို့လက်စားပတ်ဝန်းကျင်ဘက်တို့ကတော့သူတို့ကမရောက်ဘူးပေါ့နော်သူတို့မထိုးဘူးစစ်ကောင်စီတပ်ကအခုလိုစစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်နှစ်ဖက်လက်နက်ကင်အဖွဲ့အစည်းတွေကြားစစ်ရေးတင်းမာနေပြီးတိုက်ပွဲလည်းပြင်းထန်စွာဆက်လက်ဖြစ်ပွားလာနိုင်တယ်လို့ဗိုလ်မှူးကြီးနော်ဘူးကဆက်ပြောပါရယ်တပ်ပွဲတော့ဆက်ဖြစ်မှာဆက်ဖြစ်မှာနော်အခုတော့ဟိုနမ်ဆာညာအောင်ကြားသခန်းနဲ့တို့တို့ထူထားတဲ့စစ်ကြောင်းတွေကတော့နမ်ဒီအောင်ကြားသခန်းဘက်ကိုဝင်လို့မရတာအခုတည်းသိမဝင်ဘူးတို့တို့လည်းဘုံအောင်ကျူးစားမှာဆိုတော့တပ်ပေါ်တော့အခုပြင်းထန်လာနေရှိတယ်။ခုနပြောလို့တပ်ပေါ်တော့ဘူဘပြင်းထန်လာနေတယ်ဆက်ဖြစ်မှုရှိတယ်။စစ်ရေးတင်းမာမှုတွေနဲ့အတူစစ်ကောင်စီတပ်က KIA တက်စကန်တွေကိုထိုးစစ်ဆင်တိုက်ခိုက်တာတွေရှိတယ်လို့ KIA ကလည်းစစ်ကောင်စီတပ်ရဲ့စကန်တွေကိုတံမြန်ထိုးစစ်ဆင်တိုက်ခိုက်နေတဲ့အတွက်တိုက်ပွဲပြင်းထန်တယ်လို့ဆိုပါတယ်။ပြည်ကြတဲ့ရက်ပိုင်းတွင်ကလည်းဆူမရာဘုံမြစ်ကြီးနားကြားမှာရှိတဲ့စစ်ကောင်စီတပ်ရဲ့တရားဦးတက်စခန်းကို KIA ကဝင်ရောက်တိုက်ခိုက်ခဲ့ပြီးလက်နက်ခဲယမ်းတွေကိုလည်းသိမ်းဆီးရမိခဲ့တယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။စက်တင်ဘာလအတွင်းမှာစစ်ကောင်စီတပ်နဲ့ KIA တို့ကြားတိုက်ပွဲကြီးငယ်ပေါင်း10ကြိမ်ထက်မနည်းဖြစ်ပွားခဲ့ပြီးတိုက်ပွဲတိုင်းမှာစစ်ကောင်စီတပ်ကလေကြောင်းပစ်ခတ်မှုတွေကိုအချိန်တိုင်းမှာအသုံးပြုခဲ့တယ်လို့ KIA ကဆိုပါတယ်။ဒါပေမဲ့လက်ရှိမှာတော့လိုင်ဇာနီးတဝိုက်မှာတိုက်ပွဲဖြစ်ပွားတာမရှိပဲရက်တက်နေတာဟာ3-4ရက်လောက်ရှိပြီလို့ KIO ကပြောပါတယ်။အင်းကာလအတွင်း2023ခုနှစ်စက်တင်ဘာလအထိအရသာပြည်သူသေဆုံးမှုကတော့အယောက်450ကျော်ရှိနေပြီးအဲ့ဒီထဲမှာအသက်18နှစ်အောက်ကလေးအယောက်50ဝန်းကျင်ပါဝင်တယ်လို့ Greenie ပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကပြောလိုက်ပါတယ်။အသေးစိတ်ကိုတော့ကန္နရာဝတီ Time ကမော်လင်းမြအစုစည်းထားပါတယ်။သေဆုံးရတဲ့အကြောင်းရင်းတွေကတော့စစ်ကောင်စီရဲ့လက်နက်ကြီးလက်နက်ငယ်ပစ်ခတ်မှုကြောင့်သေဆုံးရတာအများဆုံးဖြစ်ပြီးစစ်ကောင်စီရဲ့ဖမ်းဆီးတပ်ဖြတ်မှုကြောင့်သေဆုံးတာကတော့ဒုတိယအများဆုံးဖြစ်တယ်လို့ IEC တွေးရမှုနှစ်ဥပညာကပြောပါတယ်။ဆစ်ရှင်းနောက်စင်းကကျွန်တော်တို့ဒီဟိုဒီအကြောင်းမျိုးကြောင့်ပေါ့နော်တိဆုံးထက်မှာဆစ်ရှင်းနောက်က50ဝှချင်ရှိတယ်လို့ကျွန်တော်ကဦးပြောလို့ရပါတယ်။ဒါပေမဲ့ဒီဟာကဒါတရားရခိုင်နှုန်းပေါ့နော်ကွတိပေါ့နော်ကျွန်တော်တို့ကပြန်ဆန်းစစ်နိုင်ပြီပေါ့နော်။အများစုကတော့ဒီဖက်ဒီစစ်ကောင်စီရဲ့လက်နက်ကြီးတွေဟိုလက်နက်ငယ်တွေပစ်ခတ်မှုကြောင့်ဟိုတိဆုံးတာကအများဆုံးဖြစ်ပါတယ်။အဲဒါမှမဟုတ်လေ။ဟိုဖန်စီတက်ဖြတ်တဲ့တဲမှာတော့ကျွန်တော်တို့မူဆူခစ်မှာကတော့ကျွန်တော်တို့မန်းနာကတော့ဒီအတက်အငယ်ပိုင်းပေါ့နော်။လဟိုနှစ်တာရွယ်ကလေးပါနေတယ်ဆိုပြီးတော့မှကျွန်တော်တို့အလာဝတ်ကျွန်တော်မန်းချီရှိပါတယ်။ဒါအပြင်လေချောင်းပုတ်ချက်ခံရမှုကြောင့်တည်ဆုံးတာမြေမြုပ်မှိုင်းကြောင့်တည်ဆုံးတာတွေလည်းရှိပါတယ်။ Greenie ပြီးမှာတော့ Proso မြို့နယ်မိုးဆူအစုလိုက်တက်ဖြတ်ခံရမှုဖြစ်စေ၊လွိုက်ကုံမြို့ရေယိုကျေးရွာမှာစစ်ကောင်စီကနေအရက်သားတွေကိုတက်ပြီးအင်တာချင်းနဲ့ပြစ်ထက်ခံရတဲ့ဖြစ်စေတွေမှာဆိုရင်18နှစ်အောက်ကလေးငယ်တွေပါဝင်နေတာရှိပါတယ်။IEC အနေနဲ့အခုလိုစစ်ကောင်စီရဲ့လူခွေရေးချိုးဖောက်မှုကျူးလွန်သူတွေကိုနိုင်ငံတကာအထိဥပဒေအကြောင်းအရအရေးယူနိုင်အောင်နဲ့ထိခိုက်နှိမ့်နာသူတွေကိုကုစားမှုတွေလှုပ်ဆောင်ဖို့ရှိတယ်လို့ဥပညာကဆက်ပြောပါတယ်။ကျူးလွန်တဲ့သူတွေပေါ်မှာအထွေထွေတက်ဖို့ပေါ့နော်တက်မလို့ပေါ်မှာတက်မလို့ပဲပြောပြောတက်ဖို့ဟို
တက်ဖွဲ့ဝင်တွေတက်တည်းရဲ့သူလိုမှုကိုကျွန်တော်ကအရေးယူဖို့ဟိုမပြုတ်နိုင်ခဲ့ဘူးပေါ့နော်အဲ့ဒီတက်ကြောင့်မို့ဆက်လက်ပြီးတော့မှလူခင်ချပောင်းဖို့အတွက်အားပေးရရောက်သွားခဲ့တယ်လို့ပြောလို့ရတယ်အဲ့ဒီတက်ကြောင့်မို့ဒီနောက်ပိုင်းမှာကတော့ဒီလောက်ရတဲ့အလောရတဲ့နယ်အောင်ဆိုရင်တော့ကျွန်တော်တို့အားလုံးကိုဟိုအငယ်ဆုံးကနေအကြီးဆုံးအထိပေါ့နော်လူလူကိုတော့ဥပဒေကြောင်းရတော့ကျွန်တော
ရဲ့ကျွန်တော်တို့ခေါ်တာကဒီတန်တရာဥပဒေအရလည်းကနေလဲကျွန်တော်တို့ဟိုဥပဒေရဲ့ဟိုတရားမျှတမှုကိုတော့ကျွန်တော်ကခံစားရမှာဖြစ်ပါတယ်ပေါ့ IEC ဖော်ပြထားတဲ့အချက်အလက်အရအာဏာသိမ်းကာလနှစ်နှစ်ကျော်အတွင်းတည်ဆုံးရတဲ့အရက်သား450ကျော်ဟာစစ်ကောင်စီရဲ့တပ်ဖြတ်ခံရမှုကိုလက်လန်းမိတဲ့အရေးအတွက်သာဖြစ်ပြီးတည်ဆုံးသူတွေကဒီထက်ပိုများနိုင်တယ်လို့ဆိုပါတယ်အာဏာသိမ်းကာလအတွင်းမြန်မာတနိုင်ငံလုံးအတိုင်းအတာရတည်ဆုံးခဲ့ရတဲ့အရက်သားပြည်သူပေါင်း4100ရှိတယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်းကစက်တင်ဘာလ22ရက်နေ့မှာဖော်ပြထားပါတယ်ပြည်ပရောက်မြန်မာလုပ်သားတွေရဲ့နိုင်ငံခြားဝင်ငွေတွေကိုအောက်တိုဘာလကစပြီးဝင်ငွေကွန်ဆယ်ရာခိုင်နှုန်းပေးဆောင်ရမယ်လို့စစ်ကောင်းဆောင်ရဲ့လက်မှတ်နဲ့စက်တင်ဘာလ23ရက်နေ့ထုတ်နိုင်ငံပိုင်သတင်းစာကနေကြေညာပါတယ်အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကမင်းဟန်တလမုံကသတင်းပေးပို့ထားပါတယ်ဒီနေ့တစ်ချိန်ပြန့်နှံ့လေးရှိတဲ့ပြည်တော်စုအခွန်ကောက်ဥပဒေကိုပြင်ဆင်တဲ့ဥပဒေအဖြစ်စစ်ကောင်စီကစက်တင်ဘာလ22ရက်နေ့မှာပြဋ္ဌာန်းခဲ့ပြီးအခုနှစ်အောက်တိုဘာလ1ရက်နေ့ကနေနောက်နှစ်မတ်လ31ရက်နေ့အထိအကျိုးသက်ရောက်စေရမယ်လို့ဆိုပါတယ်စစ်ကောင်စီပြင်ဆင်လိုက်တဲ့အခွန်ကောက်ဥပဒေမှာတော့တက်တာခွင့်တွေနှုတ်ပယ်တာမပြုဘဲလစာမအပပြည်ပနေနိုင်ငံသားရဲ့ရရှိတဲ့နိုင်ငံသားငွေအမျိုးအစားနဲ့တစ်ဆယ်ကံနှုတ်ဝင်ငွေကိုစီကျရမယ်လို့ဖော်ပြထားတာပါရွှေပြောင်းအလို့သမားအခွင့်ရေးကွန်ရက်အချံပေးဦးအောင်ချော်ကတော့စီမံခွင့်ခွင့်မှုအလွဲချော်တွေဖြစ်ပြီးအခက်အခဲအကျတဲတွေများလာလို့စစ်ကောင်စီကရရနီးနဲ့မြန်မာရွှေပြောင်းလူသားတွေစီကနေလှုပ်အားခတွေကိုခေါင်းပုံဖြတ်ဖို့ကြိုးစားနေတာလို့တုံ့သက်ပါတယ်နိုင်ငံတကာရောက်စစ်ကောင်လို့တမားရစီရလောက်အားကားလာကြတယ်ရရပြီးအချင်းချင်းလေးဆိုတာကတော့ကျွန်တော်တို့အားလုံးသိပြီးတဲ့အတိုင်းပါပဲတိုင်းပြည်မှာဟိုစီမံခန့်ခွဲမှုတွေအလဲလဲအချက်အချက်ဖြစ်လာတယ်နော်တိုင်းပြည်ရဲ့အချက်အချက်တွေအချက်တွေညှားလာတဲ့အခါမှာသူတို့ကရရနီးနားနဲ့ဒီနိုင်ငံတကာကိုတော့ရောက်လဲလောက်တဲ့နေစစ်ကောင်လို့တမားရစီရနေမှာခေါင်းပုံချက်ဖို့ကြိုးစားနေရလို့ပဲကျွန်တော်လည်းသင်တတ်ပါတယ်ပြင်ဆင်လိုက်တဲ့ဥပဒေထဲမှာ2023ခုနှစ်ပြည်ထောင်စုအခွန်ကောက်ဥပဒေပုံမှန်31ပုံမှန်ခွဲကကြီးပုံမှန်ခွဲငယ်လေးကိုစစ်ကောင်စီကပယ်ဖျက်လိုက်ပါတယ်။အဲ့ဒီပယ်ဖျက်လိုက်တဲ့ဥပဒေပုံမှန်မှာပြဋ္ဌာန်းချက်မှာတော့ပြည်ပနေနိုင်ငံသားရဲ့ပြည်ပမှာနိုင်ငံခြားငွေနဲ့ရရှိတဲ့လစာခေါင်းစဉ်ကဝင်ငွေကိုဝင်ငွေကွန်ကွင်းလုတ်ကွင်းပြုတဲ့အချက်ဖြစ်ပါတယ်။ဒါအပြင်ပြင်ဆင်လိုက်တဲ့ဥပဒေမှာတက်တာခွင့်နဲ့နှုတ်ပယ်ပြီးရင်အခွန်ကောက်ဥပဒေပုံမှန် 19 ပုံမှန်ခွဲကငယ်မှာအခွန်နှုံးထားတဲ့ပြည်ပဝင်ငွေကွန်အတိုင်းကောက်ခံမှာဖြစ်ပြီးတက်တာခွင့်နဲ့နှုတ်ပယ်တာမပြုရင်နှစ်ရကန်တုံးနဲ့တွက်ချက်ပြီးအခွန်စီချက်မယ်လို့စစ်ကောင်စီကဆိုပါတယ်။ပြည်ပရောက်ရွှေပြောင်းလုတ်သားအမျိုးသမီးတဦးကတော့မဖြစ်မနေဝင်ငွေကွန်ထည့်ရမယ်ဆိုရင်တော့တခြားနီးလန်းနဲ့အိမ်ကငွေပို့မှာဖြစ်ပြီးဝင်ငွေကွန်ပေးဆောင်ဖို့လုံးဝမရှိဘူးလို့တန်တန်းကိုပြောပါတယ်။သူတို့တကယ်လို့ဖြတ်တယ်ဆိုရင်ပေါ့နော်ဟိုအရင်သူတို့အာနာဆသိန်းတုံးကဟိုငွေတွေပို့လို့မရတာတွေပါတယ်ရှိသေးရဲ့လေအဲ့ဒီအချိန်ကတော့မဖြစ်ဖြစ်တဲ့နီးနေရအောင်ပို့ခဲ့ကြသေးတာပဲအဲ့ဆိုအခုလဲကျွန်တော်တို့ရှောင်လို့ရနိုင်မယ်လို့ထင်တယ်ပေါ့နော်ဟိုရှောင်လို့ရနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကတော့ရှောင်ပြီးတော့လုံးဝမထည့်ဘူးပေါ့နော်မဖြစ်မနေထည့်ရမယ်ဆိုရင်တောင်မှဟိုလူတိုင်းစီးကတော့အိမ်ဝင်ငွေကတော့အလားစင်တိုင်းပို့ရတဲ့ဒူလီကြီးပဲပေါ့နော်ဒါဆိုတော့ကျွန်တော်တို့မှလည်းဟိုတခြားနီးလန်းနေရှိမှာပေါ့အဲ့လိုမျိုးပေါ့ပေးဖို့အစီအစဉ်ကတော့လုံးဝမရှိဘူးအခုလဆန်းပိုင်းကလည်းစစ်ကောင်စီရဲ့တော်သမားဝန်ကြီးဌာနကနေဖိပားရောက်မြန်မာရှိပြောင်းလို့သားတွေရဲ့မိသားစုထံပေးပို့တဲ့လောက်ကလစာရဲ့25ရာခိုင်နှုန်းကိုတရားဝင်ဗန်စနစ်ကနေမရှိမနေလွှဲပြောင်းပေးရမယ်လို့ညွှန်ကြားခဲ့တာပါ။ပြည်ပထွက်အလုပ်လုပ်သူတွေအနေနဲ့သူတို့ရဲ့လစာ25ရာခိုင်နှုန်းကိုတစ်လတစ်ကြိမ်ဒါမှမဟုတ်3လတစ်ကြိမ်မရှိမနေလွှဲပြောင်းပေးဖို့ရမှာဖြစ်ပြီးအဲ့ဒီအချက်ကိုအေဂျင်စီနဲ့အလုပ်သမားကြားသဘောတူကြောင်စာချုပ်ချုပ်ဖို့လိုအပ်တယ်လို့ဆိုပါတယ်။ရွှေပြောင်းလုပ်သားအရေးကူညီပေးနေသူတွေနဲ့ရွှေပြောင်းလုပ်သားတွေကတော့စစ်ကောင်စီအနေနဲ့အခုလိုခုန်ကောက်တာလောက်ကားခတွေကိုမရှိမနေတမတ်ပေါင်သွင်းရမယ်ဆိုတဲ့ညွှန်ကြားချက်တွေဟာတန်းတဲ့ချီတဲ့ရွှေပြောင်းလုပ်သားတွေစီကနေကုတ်သွေးဆုံနေတာလို့ထောက်ပြကြပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်